ပထမဆုံးတင်သွင်းမယ့်အစီအခံစာမှာအပြည်ပြည်ဆိုင်ရာတရားရုံးရဲ့ဂျားဖြတ်ဆုံးဖြတ်ချက်တွေကိုဆောင်ရွက်ရမှာတိုးတက်တဲ့အခြေအနေ၊အခက်ခဲတွေအပါအဝင်ဒုက္ခသည်တွေပြန်လက်ခံရေးအစီအစဉ်ကိုထည့်သွင်းတင်ပြဖို့လိုတယ်လို့နိုင်ငံတကာဥပဒေကျွမ်းကျင်သူတွေကပြောပါတယ်။လေးလပြည့်ရင်တင်သွင်းရမယ်ဆိုတဲ့ဆုံးဖြတ်ချက်ရှိလို့မေလာထဲမှာမဖြစ်မနေတင်သွင်းရမယ်လို့နားလည်ထားကြောင်းနော်ဝေးနိုင်ငံမှာနေထိုင်နေတဲ့နိုင်ငံတကာဥပဒေကျွမ်းကျင်သူရှင့်နေဦးမင်းလွင်ဦးကပြောပါတယ်။ဒါကတော့ကျွန်တော်တို့မဖြစ်မနေတင်သွင်းရမယ့်အခြေအနေဖြစ်တယ်။အဲ့တော့တင်သွင်းတဲ့အခါမှာအစိုးရပြောသလိုပေါ့နော်အခက်အခဲတွေဘာတွေရှိနိုင်သလဲ။ဘာတွေရင်ဆိုင်ကြုံတွေ့ရသလဲ။နောက်ပြီးတော့တခါနိုင်ငံအစိုးရအနေနဲ့ပူးပေါင်းဆောင်ရွက်မှုဘယ်လောက်ရှိသလဲ။ဒုက္ခသည်တွေရဲ့လက်ရှိအခြေအနေတွေဘယ်လောက်ဆိုးဝါးသွားသလဲ။နောက်ပြီးတော့တခါဒီတက်တေကန်စောင့်ရှောက်ထိန်းသိမ်းရမယ့်ကိစ္စရဲ့ဒီမှာဘယ်လောက်ထိအောင်မြင်မှုရှိလဲမအောင်မြင်မှုရှိတယ်စတဲ့ဖြစ်မော်နော်ကောင်းတာအောင်မကောင်းတာအောင်တိုးတက်တာအောင်မတိုးတက်တာအောင်ဆုပ်ယုပ်တာအောင်အားလုံးကိုအစဉ်ခံတင်ပြဖို့ဖြစ်တယ်လို့ကျွန်တော်တို့မြင်ပါတယ်နံပါတ်1မြန်မာနိုင်ငံအနေနဲ့ရိုဟင်ဂျာမွတ်စလင်လူမျိုးစုတွေအပေါ်တပ်ဖြတ်တာစိတ်ရောကိုယ်ပါအနေကျရောက်အောင်လှုပ်ဆောင်တာအပါအဝင်လူမျိုးတို့တပ်ဖြတ်မှုမြောက်စေတဲ့လှုပ်ဆောင်ချက်အားလုံးကိုအစွမ်းကုန်တားဆီးပေးဖို့နံပါတ်2တက်မတော်ဒါမှမဟုတ်စစ်ဘက်ဆိုင်ရာအဖွဲ့အစည်းတွေကရိုဟင်ဂျာမွတ်စလင်တွေကိုလူမျိုးတို့တပ်ဖြတ်မှုလူမျိုးတို့တပ်ဖြတ်မှုကျူးလွန်အောင်ပူပေါင်းကြံစည်မှုသွေးထိုးလှုံ့ဆော်မှုစတာတွေမကျူးလွန်အောင်ကြက်မှတ်ဖို့နံပါတ်3လူမျိုးတို့တပ်ဖြတ်မှုကျူးလွန်ခဲ့တယ်လို့စွပ်စွဲခံထားရတဲ့နေရာဒေသတွေကတက်တဲ့အထောက်အထားအားလုံးကိုဖြတ်စည်းမှုမရှိအောင်မူလအတိုင်းကာဝယ်ထိန်းသိမ်းထားဖို့နဲ့နံပါတ်4ဒီအမိန့်ချမှတ်ပြီးနေကစားလို့လေးလအကြာမှာမြန်မာဘက်ကဆောင်ရွက်ချက်တွေကိုတရားရုံးတော်ကိုတင်ပြအစီရင်ခံပြီးတော့အဲ့ဒီနောက်6လတစ်ချိန်ပုံမှန်တင်ပြဖို့ ICJ ကဆုံးဖြတ်ထားတာပါအစီအခံစာတင်သွင်းဖို့လိုအပ်တဲ့အချက်အလက်နဲ့ဥပဒေပိုင်းဆိုင်ရာဆောင်ရွက်မှုတွေကိုရှင်းနေချုပ်ယုံနဲ့စစ်ဥပဒေချုပ်ယုံတို့နေ့စဉ်ညှိနှိုင်းဆောင်ရွက်နေတယ်လို့တက်မတော်သတင်းမှန်ပြန်ကြားရေးအဖွဲ့ကဗိုလ်မှူးချုပ်ဇော်မင်းထွန်းက RFA ကိုပြောပါတယ်သူတို့တတ်မှတ်ထားတဲ့အချိန်တိုင်းကျွန်တော်တို့တင်သွင်းပြမှာဖြစ်ပါတယ်ဒီရှင်းနေချုပ်ယုံနဲ့ကျွန်တော်စစ်ဥပဒေချုပ်ယုံကတော့ဒီလိုအပ်တဲ့အချက်အလက်တွေဥပဒေပိုင်းဆိုင်ရာဆောင်ရွက်မှုများကိုတော့နေ့စဉ်ညှိနှိုင်းဆောင်ရွက်လျက်ရှိပါတယ်နိုင်ငံရေးညီမချက်အရဆောင်ရွက်နေရမျိုးဖြစ်တယ်ဆိုတော့ကြသူတို့စီရနေတော့ကြကြောသွားဖို့ဆိုတဲ့ဟာမှမြင်ပါဘူးဆက်ပြီးတော့ကြချိန်ကြိုက်ဖိအားပေးနေအောင်ပါလို့ပဲကျွန်တော်တို့ကတော့မြင်ပါတယ်အစဉ်ခံစားတင်သွင်းဖို့နီးလာချိန်ဧပြီလဒုတိယအပတ်မှာတော့သမရယုံကလူမျိုးပြုံးစေမှုတာစီရေးနဲ့ပြည်ထောင်ပေးရေးနိုင်ငံတကာသဘောတူစာချုပ်ကိုလိုက်နာဖို့ညွှန်ကြားစာထုတ်ပြန်ခဲ့ပါတယ်စာချုပ်ပါအပိုင်းနှစ်နဲ့သုံးတားမြစ်ချက်တွေကိုဒေသခံတွေဝန်ထမ်းတွေစစ်မှုထမ်းတွေကကျူးလွန်မှုမရှိအောင်ပြည်ထောင်စုအစိုးရပြည်နယ်နဲ့တိုင်းဒေသကြီးအစိုးရကစီမံဆောင်ရွက်ရမှာဖြစ်ပြီးတော့ကျူးလွန်မှုတွေရှိလာမယ်ဆိုရင်သမရယုံထံတင်ပြရမယ်လို့စာမှာဖော်ပြပါတယ်လူမျိုးပြုံးစေမှုတားဆီးရေးနဲ့ပြည်ထောင်ပေးရေးနိုင်ငံတကာသဘောတူစာချုပ်အပိုင်းနှစ်မှာအောက်စုတစုရဲ့အဖွဲ့ဝင်တွေကိုတက်ဖြတ်တာစိတ်ပိုင်းနဲ့ရုပ်ပိုင်းဆိုင်ရာနာကျင်အောင်လုပ်တာဘဝရည်တည်မှုအခြေအနေတွေကိုထိခိုက်အောင်လုပ်တာမွေးဖွားမှုကိုတားမြစ်ပိတ်ပင်တာအောက်စုတစုရဲ့ကလေးတွေကိုအခြားအောက်စုကိုအတင်းလွှဲပြောင်းပေးတာတွေကိုတားမြစ်ထားပါတယ်အပိုက်သုံးမှာတော့လူမျိုးပြုံးစင်မှုလူမျိုးပြုံးအောင်ပူပေါင်းကြံစင်မှုလှုံ့ဆော်မှုညွန့်ကြားမှုအားထုတ်မှုနဲ့အလိုတူအလိုပါဆောင်ရွက်မှုတွေကိုတားမြစ်ထားပါတယ်ဒါအပြင်ဧပြီလ20ရက်နေ့ကလည်းအမုန်းစကားနဲ့အကြမ်းဖက်မှုတွေကိုတားဆီးဖို့သမရယုံကညွှန်ကြားစာထုတ်ပြန်ခဲ့ပါတယ်။ဒါတွေဟာအစဉ်ခံစာမှာဖော်ပြမဲ့အကြောင်းအရာတွေလို့ပြည်တွင်းလေးလာသူတွေကခန့်မှန်းကြပါတယ်။သမရယုံရဲ့ညွှန်ကြားချက်တွေကိုတမရဘက်ကလိုင်းနာဆောင်ရွက်နေတယ်လို့ဗိုလ်မှူးချုပ်စောမင်းထွန်းကပြောပါတယ်။ဒီလာထဲမှာမြန်မာနိုင်ငံအနှံ့ကဖမ်းဆီးထားတဲ့ရိုဟင်ဂျာတွေကိုပြန်လွှတ်ပေးလိုက်တာဟာအစိုးရခံစားတင်သွင်းရေးအတွက်အထောက်အကူဖြစ်စေမယ်လို့ Coffee Annan Commission အဖွဲ့ဝင်ဖြစ်ဆောင်ရွက်ခဲ့သူဦးအေးလွင်ကပြောပါတယ်။ထူးထူးခြားခြားတော့ဗာတွေ့ရလဲဆိုရင်ရိုဟင်ဂျာတွေကိုလောကဥပဒေနဲ့ဖမ်းဆီးထားတာတွေကိုပြန်လွှတ်ပေးတဲ့ကိစ္စရပ်ကလေးကတော့အထူးသဘောဆောင်တယ်လို့ကျွန်တော်ထင်ပါတယ်။အဲ့တော့အဲ့ဒီဟာလေးကအခုပြန်ပြီးတော့ဖြေလျှော့မှုတွေလုပ်နေတဲ့အတွက်ကြောင့်ဒါအထူးသဘောဆောင်တယ်ပေါ့လေ။ပဒိန်မှာအမှုရင်ဆိုင်နေရတဲ့ရိုဟင်ဂျာ140လောက်ကိုဧပြီလဒုတိယအပတ်ထဲမှာအမှုတွေရုပ်သိမ်းပြီးတော့ရခိုင်ပြည်နယ်ကိုပြန်ပို့ခဲ့ပါတယ်။
ဒါပြင်မြန်မာ21ရက်နေ့ကလည်းတမရရဲ့လွန်ငင်းချမ်းသာခွင့်နဲ့ရိုဟင်ဂျာအယောက်800ကျော်လွတ်လာပြီးတော့သူတို့မူလနေရပ်တွေဖြစ်တဲ့ရခိုင်ပြည်နယ်ကိုပြန်ပို့လိုက်ပါတယ်။သူတို့တွေဟာရခိုင်ပြည်နယ်မှာနေထိုင်ကြသူတွေဖြစ်ပြီးတော့စာဝတ်နေရေးခက်ခဲတာအလုပ်အကိုင်ပညာရေးအခက်အခဲတွေကြောင့်လူပွဲစားတွေကနေတဆင့်ပြည်ပနိုင်ငံတွေကိုထွက်ဖို့ကြိုးစားရင်းနဲ့ဖမ်းဆီးခံရသူတွေဖြစ်ပါတယ်။ကမ္ဘာကယောဂဖြစ်နေချိန်မလို့မြန်မာအပေါ်နိုင်ငံတကာဖိအားတွေရော့သွားမယ်လို့ထင်မြင်မိကြောင်းဥပဒေပညာရှင်တဦးဖြစ်တဲ့ဒေါက်တာစလိုင်းကွန်ကျုံလျံကပြောပါတယ်။အပင်နီးနဲ့ပဲတင်ကြတော့တင်လို့ရတော့စံယူတွေဖွင့်ထတာရောကိုဗစ်ကိစ္စကြောင့်မြန်မာကိစ္စလေနိုင်ငံတကာအထင်းကျင့်ထဲမှာရော့ကြနိုင်စရာရှိတဲ့ဒီချိန်မှာ ICJ ရော ICC ရောအရင်မကြည့်တော့ဘူးလေ။ကိုတိုင်းပြည်လုံခြုံရေးနဲ့ကိုတိုင်းပြည်လူတွေရှမ်းမကြီးပဲဒီကြည့်တာ။ဘင်္ဂလားဒေ့ရှ်ကိုရောက်နေတဲ့ဒုက္ခသည်တွေကတော့နှစ်နိုင်ငံအစိုးရအစီအစဉ်နဲ့ပြန်လာနိုင်တာမရှိသေးပါဘူး။လက်တလုံးမှာလည်းကိုရိုနာဗိုင်းရပ်စ်ပြန်ပွားနေမှုကြောင့်ဒုက္ခသည်တွေပြန်လည်လက်ခံရေးအစီအစဉ်ကိုရပ်ထားပုံရှိပါတယ်။အပြည်ပြည်ဆိုင်ရာတရားရုံးကလည်းမေလကုန်အထိကြားနာမှုတွေကိုရပ်ဆိုင်းထားပြီးအလဲအပတ်လာရောက်မှုတွေကိုလည်းဖြတ်သိမ်းထားတယ်လို့ ICJ ရဲ့ website မှာ April 9ရက်နေ့ကထုတ်ပြန်ထားပါတယ်။အစင်ကန်စာတင်သွင်းရေးကိစ္စနဲ့ပတ်သက်လို့နောက်ဆုတ်သွားနိုင်ခြင်းရှိမရှိနဲ့စီစဉ်ဆောင်ရွက်ထားမှုအခြေအနေတွေကိုသိရအောင်နိုင်ငံခြားရေးဝန်ကြီးဌာနကညွှန်ကြားမှုချက်ဦးချမ်းအေးနဲ့တမရရုံးပြောရေးဆိုဝင်ရှိသူဦးစောထေးတို့ကိုဆက်သွယ်မေးမြန်းခဲ့ပေမဲ့တုံ့ပြန်ချက်မရရှိသေးပါဘူးရှင်။